မင်းစားနတ်တငယ်လူတွေဟာအတော်တန်ကြာရှည်တဲ့တက်တန်းကိုပိုင်ဆိုင်ထားပေမဲ့လည်းထာဝရတော့အသက်မရှိကြပါဘူးလမ်းတော်တုံးရဲ့ရှေကြတဲ့သမိုင်းတစ်လျှောက်မှာဒီလိုနူးညံ့ပြီးထီးရှားလဲတဲ့လူမျိုးစုတစ်စုရှိပါတယ်သူတို့တွေဟာသူတို့ရဲ့နေအိမ်ကိုအဇူအာဝူလမ်းမှာအခြေမချခင်အထိဒုက္ခတွေအတော်ခံစားခဲ့ရပါတယ်Mobile Legend player တွေရဲ့အချစ်တော်မီယာလေးရလဲဒီလိုမျိုးဒုက္ခတွေကိုအတော်ခံစားဖြတ်သန်းခဲ့ရတယ်ဗျဒီလိုမျိုးရုန်းကန်နေရတဲ့ခေတ်ကာလအဆုံးသတ်မှမွေးခဲ့တဲ့မီယာလေးဟာမဖော်ပြနိုင်လောက်တဲ့အဖြစ်ဆိုးတွေကိုကြုံတွေ့ခဲ့ရပါတယ်သူတို့ရဲ့လာနက်ဖျားကိုကယ်တင်ဖို့အတွက်လူသားတွေနဲ့ဒုတိယအကြိမ်တိုက်ပွဲဆင်နွှဲပြီးအရေးကြီးကန်ကြီးကိုညင်ညမ်းစေတဲ့အတူအကြောက်ရပျက်စီးမှုနောက်မှာသူမရဲ့မျိုးနွယ်စုတွေဟာအမဲရောင်မိစ္ဆာမှင်စာတွေဖြစ်သွားကြောင်းကိုလည်းသူမဟာမျက်မြင်ကြုံတွေ့ခဲ့ရပါတယ်။အဲဒီနောက်မှာတော့မီယာဟာသူမမျိုးနွယ်စုရဲ့ညံပြင်းတဲ့ကံကြမ္မာတွေနဲ့စစ်ပွဲရဲ့ဒဏ်ရာအမာရွတ်တွေကြုံခဲ့ရပြီးနောက်ငြိမ်းချမ်းတဲ့ဘဝလေးကိုလိုချင်ခဲ့တာဗျ။လာနက်ဖျားမလေးမီယာဟာသူမရဲ့အစားနှစ်ကိုသုံးပြီးတော့လူနာအေဂျစ်ဆိုတဲ့အရာကိုဖန်တီးခဲ့ပါတယ်။အဲ့ဒီ Aegis အောက်မှာပဲအဇူရာဝူလန်ကမင်းစာလေးတွေကိုခိုးလုံးရှင်သန်စေပြီးတော့မီယာလေးရဲ့အိမ်မက်ဟာလည်းစတင်အကောင့်ထဲပေါ်လာခဲ့ပါပြီ။သူမရဲ့အစွမ်းနဲ့ကိုအကုန်သုံးလိုက်တဲ့အတွက်ကြောင့်လာနက်ဖျားမလေးမီယာဟာတရစ်လစ်မေမျောသွားခဲ့ပါတယ်။လာနက်ဖျားမလေးမီယာရဲ့စိတ်တွေဟာလွေမျောနေပြီးတော့ဝိပစ်သူတွေကတယောက်အဖြစ်ပုံရိပ်ပေါ်လာခဲ့ပါတယ်။အဲ့ဒီဝိညာဉ်ပုံရိပ်တွေကတော့နှစ်ထောင်ချီကြာသူမဟာလာဖျားเจ้าမှာလက်လက်ရှိုင်းဘာသာရေးပြုလုပ်ခဲ့ပြီးလာနဲ့ဖျားပြန်နိုးထလာစေဖို့စူတောင်းလျက်ရှိပါတယ်။တနေ့မှာတော့သူမဟာပြန်လဲနိုးထလာပြီးသူတို့ရဲ့မျိုးနွယ်စုဖြစ်တဲ့ဘေးဒုက္ခသိမ့်နေတဲ့လာမင်းသားလေးတွေကိုထာဝရစောင့်ရှောက်နိုင်လိမ့်မယ်လို့လဲယုံကြည်နေခဲ့ပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီအချိန်အပိုင်းအခြားကာလဟာအဆုံးသတ်ကိုရောက်လာခဲ့ပြီမဟုတ်လားဗျ။အတူရာကြောင့်နဲ့ထဲမှာရှိတဲ့နတ်ဆိုးတွေဟာတဖြည်းဖြည်းပိုပြီးအင်အားတိုးပွားကျယ်ပြန့်လာခဲ့ပြီးတော့လောင်ဒုံးမှာကြီးမားတဲ့စစ်ပွဲကြီးနောက်တစ်ကြိမ်ဖြစ်ပွားဖို့စတင်ဖန်တီးလာခဲ့ပါတယ်။မိစ္ဆာတွေနဲ့လူသားတွေရဲ့တိုက်ပွဲဖြစ်ပွားနေစဉ်အတွင်းမှာပဲလာမင်းသားလေးတွေအကြားဒီစစ်ပွဲနဲ့ပတ်သက်ပြီးသူတို့ရဲ့အမြင်တွေဟာလည်းတယောက်နဲ့တယောက်မတူကွဲပြားပြီးဆိုးထိတ်လာခဲ့ပါတယ်။လူသားနဲ့မိစ္ဆာတွေရဲ့စစ်ပွဲမှာလာမင်းသားလေးတွေကသူတို့နဲ့မဆိုင်သလိုနေခဲ့ကြပေမဲ့လာမင်းသားလေးတွေရဲ့ဘရင်ဥဆောင်တဲ့အဖွဲ့ကအဲ့ဒီနတ်ဆိုးတွေဟာတိုက်ကြီးတစ်ခုလုံးကိုဘေးဒုက္ခတွေယူဆောင်လာမှလို့ခံမှန်းမိခဲ့တာကြောင့်နတ်ဆိုးတွေကိုတုတ်တင်ဖို့စတင်လှုံ့ဆော်သင့်ပြီလို့ယုံကြည်လာခဲ့ပါတယ်။တချို့သောလာမင်းသားလေးတွေကတော့သူတို့တွေဟာဟိုးအရင်ကတည်းကတိုက်ပွဲထဲမှာပါဝင်ခဲ့တာကြောင့်ဘေးဒုက္ခတွေအတော်များခံစားခဲ့ရပြီးစစ်ပွဲထဲမှာထပ်ပြီးမပါလို့တော့ပါဘူး။အဲ့ဒါကြောင့်ပဲလာမင်းသားလေးတွေဟာအဇူအာဝူလန်ကနေဆက်တွေမှာပဲငြိမ်းချမ်းစွာနေလိုကြပါတယ်။လာမင်းသားလေးတွေရဲ့ဘုရင်ကတော့အက်စတာပါ။ဘုရင်အက်စတာရဲ့ညီမလေးကတော့မီယာပဲဖြစ်ပါတယ်။ဘုရင်အက်စတာဟာလူသားတွေဘက်ကနေမိစ္ဆာတွေကိုတုတ်တင်ရှင်းလင်းခြင်းတော့လေသူညီမလေးမီယာကတော့ဒီလိုမျိုးပရိပက္ခတွေရဲ့စန့်ကျင်ဘက်မှာပဲနေကျင်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့မီယာလေးဟာငိမ့်ညမ်းရဲကိုမျက်နှိုးတော်လဲသူဟာသူ့လူတွေကိုကာကွယ်ဖို့ပြောခဲ့တဲ့လာနဲ့ဖျားရဲ့နောက်ဆုံးလုပ်ပိုင်ခွင့်ကိုခိုင်မြဲစွာမှတ်မိနေတဲ့ဖြစ်ပါတယ်။အဲ့ဒါကတော့ဖြောင်းမှတ်ခြင်းနဲ့စစ်ပွဲကြောင့်ဆွလွတ်အနစ်နာခံတည်တဲ့ဘဝတွေကိုလာမင်းစာနတ်ဖျားမလေးမီယာကမတွေ့ကျင်တော့ပါဘူး။နောက်ဆုံးမှာတော့မင်းစာအများစုဟာအဇူရာဝူလန်ကိုကာကွယ်ဖို့ရွေးချယ်ခဲ့ကြပါတော့တယ်။သူတို့မသိတာကတော့နောက်ထပ်ဘေးဒုက္ခတစ်ခုထပ်ရောက်လာတာကိုပါပဲလူနာအဂျစ်ဆိုတဲ့သူတို့ရဲ့နေရာဟာသူတို့ပိုင်နယ်ထက်ကပျက်စီးခြင်းတွေကိုကာကွယ်ဖို့စွမ်းရည်နေရှိပါတယ်ဒါပေမဲ့အင်အားအစမတန်ကြီးမားလာတဲ့မိစ္ဆာနတ်ဆိုးတွေရဲ့တိုက်ခိုက်မှုကိုတော့မကာကွယ်နိုင်ပါဘူးမိုနီယန်အင်ဖာယာကိုတိုက်ခိုက်သိမ်းပိုက်ဖို့အတွက်အလွန်ကြီးမားလာတဲ့မိစ္ဆာနတ်ဆိုးစစ်တပ်ဟာခက်ခဲကြမ်းတမ်းတဲ့လမ်းတွေကိုဖျက်ကျော်ခဲ့ပြီးတော့ဖြတ်တန်းလို့မရခဲ့တဲ့လန်တစ်တောင်တန်းတွေကိုလည်းစတင်ကျော်ဖြတ်လာခဲ့ပါပြီ။အဲကနေမှတဆင်ရှယ်ရိုးရီအိုင်ကနေထွက်ဖို့ဆုံးဖြတ်ခဲ့ပြီးတော့မွန်လက်စ်တောကနေတဆင်မိုနီယန်လွင်ပြည်ကိုတိုက်ခိုက်သိမ်းပိုက်ဖို့စတင်ကျူးကျော်ဝင်ရောက်လာခဲ့ပါတော့တယ်။ရုတ်တရက်ကျူးကျော်လာတဲ့နတ်ဆိုးစစ်တပ်ကို
လာမင်းစာလေးတွေကခိုင်ခိုင်မာမာခုခံခဲ့ပေမဲ့နတ်ဆိုးစစ်တပ်ကတော့လာမင်းစာလေးတွေရဲ့ခံတပ်ဖြစ်တဲ့မိုးလစ်တောကိုရှက်စီးရှင်းလင်းလာခဲ့ပြီးပါပြီမီးနတ်ဆိုးဘရင်တန်မူဟာလာမင်းစာလေးတွေအများကြီးခိုးလုံနေတဲ့ထရီယိုလိုက်ဆိုတဲ့သစ်ပင်ကြီးကိုမီးရှို့လိုက်ပြီးတော့မင်းစာလေးတွေနဲ့အတူတောအုပ်ထဲမှာရရဆက်ဆက်သေခြင်းမီလီယံတွေကိုစတင်ဖုံးလွှမ်းပစ်လိုက်ပါတော့တယ်တနာစရာမီယာလေးဟာဒီအဖြစ်ဆိုးတွေအတွက်မိမိကိုအပြစ်တင်နေခဲ့ပါတယ်သူမဟာဒီစစ်ပွဲကိုရှောင်ခွာခြင်းနဲ့သူမလူတွေကိုကယ်တင်ခြင်းခဲ့ပေမဲ့သူမတော့ဒီနယ်မြေကိုကာကွယ်မယ်လို့ဆုံးဖြတ်ခဲ့တာကြောင့်မိစ္ဆာရန်သူတွေနဲ့ထိတ်တိုက်တွေ့ပြီးသူမရဲ့လောက်ရဟာပုံမပေးဆက်ခဲ့ရပါတယ်အဲ့ဒီနောက်မှာတော့မီယာလေးဟာလာဖျားเจ้าနဲ့ကိုသွားပြီးတော့နေရောညပါဆူတောင်းနေခဲ့ပါတယ်သူ့ရဲ့ဆူတောင်းတန်ကတော့အိုးကြီးမြတ်လှပါတော့လာနတ်ဖျားမှာနှမတော်ကိုအလင်းပြတော်မူပါလမ်းကျန်းကိုရှောက်ဖို့လမ်းပြပါလို့နေရောညပါဆူတောင်းနေခဲ့ပါတယ်ဒါပေမဲ့လည်းအိပ်ပျော်နေတဲ့လာနတ်ဖျားမဟာမီယာလေးလိုချင်တဲ့အလင်းကိုမပြနိုင်ခဲ့ပါဘူးပြီးတော့မီယာလေးတို့နေမြေရဲ့အရှိတ်ဘက်မှာကာယံထားတဲ့မိုးလစ်တောရဲ့အလင်းရောင်ဟာလည်းမိစ္ဆာတွေကြောင့်စတင်မေးမိန်လာခဲ့ပြီလေလာစွမ်းအင်းတွေဟာတဖြည်းဖြည်းမွေးမိန်လာတာနဲ့အမျှမီယာလေးတို့ရဲ့မျိုးနွယ်စုရဲ့မင်းစာလေးတွေရဲ့အစွမ်းဟာလည်းစတင်မေးမိန်ကျော်နေလာခဲ့ပါတယ်အဲ့ဒီအချိန်မှာပဲဘယ်မွန်ဦးဆောင်တဲ့မိစ္ဆာစစ်တပ်နဲ့မီယာလေးတို့ဦးဆောင်တဲ့လာမင်းစာလေးတွေရဲ့စစ်တပ်ဟာလည်းစစ်မျက်နှာပြင်ဖွင့်ညနေချင်းဆိုင်နေပါပြီဘယ်မွန်ဦးဆောင်တဲ့မိစ္ဆာစစ်တပ်တွေဟာတဖြည်းဖြည်းထပ်မံစုဝဲလာကြပြီးဒီတစ်ချိန်မှာတော့သူတို့ရဲ့ပြစ်မှတ်ဟာမိုးနီးယန်အင်ပါယာမဟုတ်တော့ပဲမီယာလေးတို့ရဲ့မွန်လစ်တောပဲဖြစ်လာခဲ့ပါတယ်မီယာလေးရဲ့လာနက်ဖျားမှအိပ်ပျော်ခြင်းနဲ့မင်းသားလေးတွေအားနည်းလာခြင်းဟာလည်းမီယာလေးကိုရွေးချယ်စရာမရှိဖြစ်စေပါတယ်သူမပြင်ဆင်ထားမထားစစ်ပွဲကြီးကတော့သူမရှိကိုရောက်လာခဲ့ပြီလေမင်းသားလေးတို့ဘရင်ရဲ့ညီမဖြစ်တာနဲ့အညီသူမရဲ့တာဝန်တွေကိုပခုံးပေါ်ထမ်းတင်ထားရတော့မှဖြစ်ပြီးတော့သူမလူတွေနဲ့အမိမြေကိုကာကွယ်ဖို့အတွက်ဥဆောင်ရတော့မှဖြစ်ပါတယ်မိစ္ဆာစစ်တပ်ရဲ့စစ်ချီတန်းတွေပုံတန်းတွေနီးကပ်လာတာနဲ့အမျှမီယာလီတို့ရဲ့မွန်လစ်တပ်ဖွဲ့တွေကလည်းနှစ်ထောင်ကြီးကြမကြားရတော့တဲ့စစ်ချီဟွန်းတန်ကိုတစ်ချိန်ပြန်လဲတီးမှုတ်ခဲ့ရပြီလေကျွန်တော်တို့ရဲ့အချစ်တော်မီယာလေးဟာလည်းသူမရဲ့ငွေရောင်လေးနဲ့မြားကိုကင်လိုက်ပြီးတော့သူမရဲ့လူတွေနဲ့အတူလာရန်အောက်မှာတိုက်ပွဲဝင်ဖို့အသင်းဖြစ်နေခဲ့ပါပြီသူမရဲ့စစ်တပ်နဲ့ဘယ်မွန်ဦးဆောင်တဲ့မိစ္ဆာစစ်တပ်ဟာလည်းစတင်မျက်နှာချင်းဆိုင်နေပါပြီကျွန်တော်တို့ရဲ့အချစ်တော်မီယာလေးဟာစစ်ပွဲကိုအသင့်ပြင်လိုက်ပြီးစိတ်ထဲကနေပြီးတော့လက်နက်ဖျားမကိုတိုင်တယ်သစ္စာဆိုလိုက်ပါတယ်ကြီးမြတ်လှပသောလက်နက်ဖျားမရေစစ်ပွဲရောက်လာပြီဆိုရင်ပေးဆက်မှုတွေဟာရှောင်လဲလို့မရနိုင်တော့ပါဘူးအမိမြေနဲ့လူမျိုးစုကိုကာကွယ်ဖို့အတွက်ခွန်အားရဲစံတတိနဲ့ယုံကြည်ခြင်းတွေကိုပေးသနာတော်မူပါအဲ့လိုဆူတောင်းလိုက်ပြီးတော့အဆုံးမစစ်ပွဲကိုစတင်တိုက်ခိုက်ခဲ့ပါတော့တယ်ကျွန်တော်တို့ရဲ့အချစ်တော်မီယာလေးရဲ့ဘဝစကြောင်းလေးဟာလည်းဒီမှာတင်အဆုံးသတ်ပါပြီဗျနောက်ထပ်ဟီးရိုအသစ်တွေရဲ့ဘဝစကြောင်းလေးကိုကြည့်ရှုလို့ရအောင်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ပေးကြပါဦးနော်သူမနာမည်ကပန်နီတော်ဝင်ဝါဒီသားစုရဲ့အငယ်ဆုံးအကွယ်ဆုံးသမီးကြီးကျယ်ခမ်းနားလာတဲ့ Empire စစ်တပ်ကိုဦးဆောင်နေတဲ့ခိုင်ခဲညီမဖြစ်ပါတယ်အခုဖြစ်ပွားခဲ့တဲ့နောက်ဆုံးစစ်ပွဲကြီးဟာတော့မိုနီယန်တွေအတွက်ဂုဏ်ယူစရာအကောင်းဆုံးစစ်ပွဲကြီးတစ်ခုဖြစ်ခဲ့ပါတယ်